Okay, so now we are the international. Okay, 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 now we are
classmate တွေကတော့မြန်မာနိုင်ငံအများဆုံးပဲကျွန်တော်တို့ခန်းထဲမှာအယောက်50ကျော်လောက်ရှိမှာဆို25ယောက်လောက်ကမြန်မာရှိတယ်ပြီးရင်ကြံတဲ့ကမ္ဘောဒီးယားတို့ US တို့ဂျာမနီတို့လည်းပါမယ်အနောက်နိုင်ငံတွေကလည်းပါပါတယ်ဆိုတော့တခြားတချို့ပြီးရင်ဂျာမနီတွေလည်းပါတယ်ပါတယ်ကမ္ဘောဒီးယားပါတယ်ဆိုတော့အများလည်းများတယ်ဆိုတော့အများစုကတော့မြန်မာနိုင်ငံကပေါ့နော်ပါတယ်တဝက်လောက်ပါတယ်ဟုတ်ကဲ့ဆိုတော့မြန်မာတွေကတော့ဒီကြောင်တိုင်းမျိုးလိုမှာဟုတ်တယ်ဟုတ်တယ်များတယ်โอเคสนาร์คูก็เจอတော့ဒီညီတိုင်းကိုရောက်လာတဲ့ခါမှာပေါ့เนาะထိုင်းကိုစရောက်လာတဲ့အချိန်မှာရောပြီးရင်ဒီเจ้าမှာတက်နေတဲ့အချိန်မှာရောပေါ့เนาะဒီတိုးတွေးရတဲ့ challenges တွေနေရောဘာကြီးရှိမလဲเจ้าပညာရေးနဲ့ပတ်သက်တဲ့ဟာ challenges တွေကတော့အဓိကတော့ဒီသူတို့ကဘယ်လိုပြောရမလဲအရင်တော့ဆိုရင်ကျွန်တော်တို့ပုံမှန် traditional စာရုပ်တွေစာရုပ်တွေနဲ့တင်တာအခုကကြတော့လုံးဝ technology နဲ့ပဲသွားတာဆိုတော့ဟိုက technology ကိုကျွမ်းမှုတော့လိုတာပေါ့ဒီဥမာစာရိုက်တာဆိုလည်းကောင်းကောင်းကျွမ်းမှုဥမာ technology နဲ့ပတ်သက်တာတော့ကျွမ်းမှရမယ်နောက်တစ်ခုဒီပညာရေးနဲ့မဆိုင်မနဲ့ရိုးချဲတတ်ကြစီရတော့အဓိကတော့ထိုင်းစကားပေါ့ထိုင်းစကားမတတ်တော့ဘယ်နေရာသွားသွားနည်းနည်းတော့ခတ်တာပေါ့ဒါပေမဲ့အခုကတော့ခုနပြောသလိုဖုန်းနဲ့အကောင်လုံးလို့ရတယ် Google Translate သုံးတယ်နောက် Google Maps သုံးဒါကတော့အခက်ခဲပါပဲနောက်အစားတောက်ကရောအစားတောက်ကတော့အဆင်ပြေတယ်အစားတောက်ကတော့အဆင်ပြေတယ်ဆိုတော့ဒီကလူတွေလည်းထမင်းပဲစားကြပါပဲဆိုတော့ဒီထမင်းရတော့ရတယ်ကန်တင်းမှာဆိုထမင်းဟင်းအဆုံရတယ်အဲ့ဒါတော့သိပ်မခံဘူးဟုတ်ကဲ့ဆိုတော့ဘာမှကျန်တာ challenges မရှိဘူးနော်ဆိုတော့အစားတောက်ဝယ်တဲ့ခါမှာခက်လေးမှာဒီထိုင်းစကားအခက်ခဲအဲ့လိုမျိုးတွေရှိရဖြစ်စေဆိုတော့ကိုလိုလည်းအဲ့လိုမျိုးတွေတော့ဖြစ်ပါတယ်ဒီစရောက်ခါတာအချိန်မျိုးဆိုရင် Google Translate သုံးတဲ့ခါမှာအဆင်တော့ပြေတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့ထိုင်းစကား basic လောက်ရတဲ့ solution တော့ဒါပို့ပြီးတော့ပြေတယ်ဟုတ်တယ်ဟုတ်တယ် basic လောက်သင်ခဲ့ရင်တော့ကိုအဆင်ပြေမယ်ထင်တယ်အဲ့ဒါဆိုတော့ဟိုဘယ်လိုပြောမလဲဘလောက်ကြလဲဗာညာစာဒီကနန်းလေးတွေပေါ့အဲ့လိုရလဲဆိုဆိုကိုအတွက်ဒီနေရာထိုင်ရအဆင်ပြေပေါ့နော်ဟုတ်ကဲ့ဆိုတော့ okay ဆိုတော့ဒါကတော့ကို interview ရဲ့အဆုံးသတ်လေးဖြစ်ပါတယ်ဆိုတော့ကိုလို့ကိုရဲ့interview လေးမှာဒီအချက်လက်ကြကြပေါ့နော်ပြပြဆုံးဆုံးဖြူပြီးသွားညီလေးကိုအကြည့်ချုပ်ချုပ်ပြရှိပါတယ်ကျွန်တော်လည်းကျေးဇူးတင်ပါဟုတ်ကဲ့ဆိုတော့ဒါကတော့ကျွန်တော်တို့ interview လေးရဲ့အဆုံးသတ်ဖြစ်ပါတယ်ဆိုတော့ဒီ BUI ပေါ့နော်ကျွန်တော်တို့နဲ့ချိတ်ဆက်ထားတဲ့ဒီဟိုကြောင်းလည်းဖြစ်တယ်ပေါ့နော်ဆိုတော့ခွေ BUI မှာတက်ရောက်လို့ကြောင်းကြောင်းလာနေနေဆိုရင်ကျွန်တော်ရဲ့ Facebook page Messenger မှာပဲဖြစ်ဖြစ်ကျွန်တော်ရဲ့ personal account မှာပဲဖြစ်ဖြစ်လာရောက်ပြီးတော့ subscribe ဆင်းနေပြီးတော့ကြောင်းလျှောက်နေကြောင်းလျှောက်နေပါတယ်ဆိုတော့လိုရတဲ့အခုညီတို့လာရောက်တောင်းခံနေပါတယ်ခင်ဗျာဆိုတော့ကျွန်တော်ရဲ့ video လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်ဆိုတော့ don't forget to like and share my Facebook video ပေါ့နော် okay bye bye